ตอนนี้กูตะกบาลงมาจ้องตั้ง2ตองเว้ยตะๆจ้องอ่ะไอ้จ้องกูจนไม่จิได้เบเนี่ยโปรเฟสชันนอลဖြစ်သွားเลยပေါ့ဆိုတော့ဟာတယ်မစ္စတာအောင်မိုင်းလာမင်းညာတယ်จ้องတက်တာจ้องတက်တာပဲစာတီဖိကေထုတ်တာထုတ်တာပဲသူကသူလောက်တာမလောက်တာသူကိစ္စအားတယ်အဲ့ဒါကိုမင်းသွားပြီးတော့ရေရှိုးရဘယ်လောက်မှဘယ်လောက်အောင်မြင်တယ်ဘယ်လောက်မှပရိုဖစ်တယ်ဆိုတော့တွက်လို့မရဘူးတဲ့အာရှားပါပဲတဲ့ MIFA လို့ခေါ်တာပေါ့နော်တူကောက်ဒါပေမဲ့အရှေ့ကတော့မြန်မာ International Film Academy ပါအမ်ကျွန်တော်တို့ဒီအမေကိုမြတ်တာတော့ကြာပါပြီဆိုတော့ကျွန်တော်ကတော့ကလေးဘွားတွေကအဖေနဲ့တူရွှေရှင်လောကမှာကြီးပင်းလာပြီးဆိုတော့ဖြစ်လာတဲ့အမှုပညာသမားဆိုတော့ရွှေရှင်ပြန်စားတဲ့အချိန်မှာအခက်အခဲများစွာနဲ့ကြုံဖြတ်ခဲ့ရတယ်ကျွန်တော်တို့ကြောင်းနဲ့သင်စရာကြောင်းလည်းမရှိဘူးဘာအင်တာနက်မှမရှိပဲတကယ် analog ဘဝဒုက္ခဒုက္ခနဲ့ကြုံဖြတ်ခဲ့တဲ့အတွက်ကိုတဖြည်းဖြည်းနဲ့ digitize ဖြစ်လာပြီးတော့ digital ဘဝမှာတဖြည်းဖြည်းနဲ့ပိုကျပြန့်လာတာပေါ့နော်အဲဒီမှာကိုရီးယားနိုင်ငံတကာသွားယူစာတင်လာတော့နိုင်ငံတကာရဲ့အကြောင်းတွေမှာ New York Film Academy တို့ဂျပန်ဦးနှက်ပြောတဲ့ JSC တို့နိုင်ငံ၃-၄ငါးနိုင်ငံမှာတင်ပြီးတော့မှပြန်လာပြီးတော့ကိုယ်စက်ငါစလုပ်ကြည့်တဲ့အချိန်မှာဘာတွေ့လဲဆိုတော့ဩငါတက်ခဲ့တဲ့အကြောင်းတွေမှာငါကျင်းတဲ့အကြောင်းပဲအကြောင်းရှိလဲပေါ့ကိုယ့်အောင်ပြန်စဉ်းစားခြင်းမှာအဲတိတ်တော့ satisfied မဖြစ်ဘူးပေါ့နော်အဲတော့ကိုရီးယားကအခန်းရှိနေလို့တာဖြစ်သွားပြီမြဲအခန်းမရှိတဲ့0သွားတက်လို့ရှိရင်တို့ list အရာပြောမယ်ဆိုចောင်းနာမယ်တော့မပြောတော့ပါဘူးတနေ့ကိုတကဘာလုံးမှာចောင်းသား2000ကျွဲတက်တဲ့ចောင်းကအဲចောင်းကိုကျွန်တော်မေးကြည့်တယ်ဘယ်နှစ်ယောက် professional ဖြစ်သွားလဲပေါ့ဆိုတော့ဟာတယ်မစ္စတာအောင်မိုင်းလာမင်းညာတယ်ចောင်းတက်တာចောင်းတက်တာပဲ certificate ထုတ်တာထုတ်တာပဲ तू ကသူလောက်တာမလောက်တာသူကိစ္စအားတဲ့ အဲ့ဒါကိုမင်းသွားပြီးတော့ရေရှိုးရဘယ်လောက်မှဘယ်လောက်အောင်မြင်တယ်ဘယ်လောက်မှပရိုဖစ်တယ်ဆိုတော့တွက်လို့မရဘူးတဲ့အာရှားပါပဲတဲ့ဆိုတော့ပြန်စမ်းစားကြည့်လို့ရှိရင်ကျွန်တော်ကအဲ့ဒါကိုမကြိုက်ဘူးပေါ့နော်ကြောင်းတစ်ကြောင်းပေးစားတဲ့အချိန်မှာငွေရောကြေရောအချိန်ရောအကုန်လုံးပေးစားတယ်ဖြစ်တဲ့အတွက်ကိုတကယ်တင်ကားတင်ဤရကားရဤဒါပေမဲ့တကယ်ပရိုဖစ်လားပရော်ဖက်ရှင်နယ်ဖြစ်လားပေါ
post production young tinetti, Yushin Boyle, Dwarati, a gong loaded way, a low bound and a sage or loaded. Nizin Lonia, such a new load. A dari who could it be a chamber, declare a gong long good tet door door calimia, no John Lamia, John Lumia, Pinyademia, people, no, Miolinde, General MFU, a shown can be busy built on her, no, around the town set the Juani Sagere. Dinity batch 8 at Piwa Babi, the batch my Pianya Jin, Sayo, Sheo, Koneo, General Zagari Major Yero, Colaria, Miai, General Announcer Labis of Colaria, Miai Tedo, Dodolly, I Colaria, General Corbido, Dulu, feeling little, not on Chira, not on Jira Chema, the Chujale, a Chenyara, Muiji, a Lona and I, John Ladeni, to get a Mela Solone. တိတ်မသေးကြဘူးเนาะအဲ့လိုမျိုးလို့ဆိုကျွန်တော်တို့ကဒါလေးဘောเนาะဟိုလေလုတ်လိုက်တော့ဗောဆိုတော့ခဏနေပါအောင်ဗောတကယ်ခရေးဇီဖြစ်ပြီးတော့အဆမတန်နိုင်တော့မှာတကယ်ခရေးဇီဖြစ်တဲ့လူမျိုးဆိုကျွန်တော်ကဆွဲပြင်ပလိုက်တယ်ဆိုတော့ဒီလိုမျိုးလူတွေများများထွက်ဖို့ပဲကြိုးစားရတယ်ကျွန်တော်တို့ကတကယ်စကားစစ်ပြီးတင်တာဖြစ်တဲ့အတွက်အရန်လေးပင်မနဲ့အချိန်အားဖြင့်ရောငွေကြီးအားဖြင့်ရောကျွန်တော်
ဒီလိုတယောက်အောင်မြင်ခြင်းအပြင်ကျွန်တော်တို့မြန်မာဂုံတကယ်ဆောင်မဲ့ဖလင်မေကာတယောက်ဖြစ်လာမယ်လို့မျှော်မှန်းနေတယ်ကျွန်တော်တို့ MIFA ရွေးချက်ကဒီတိုင်းဆက်သွားနေပါတယ်လာတဲ့နေ့ဒီပါလေသူကကိုလာတက်မှတ်ပြီးသားတဲ့လွတ်လုံးနဲ့လာတဲ့တာလေလာတဲ့တိုင်းလည်းမခံဘူးလားဟုတ်ကဲ့ဘာကြောင့်လဲဆိုတော့လာတဲ့တိုင်းလည်းမခံဘူးလဲဆိုတော့စကားကပါလဲဆိုရင် interview ကြီးတဲ့အချိန်မှာဒီကြောင်းသားရဲ့ရွေကျင်းတဲ့သူ့ရဲ့ passion ပေါ့ကျွန်တော်တို့ passion ကိုပဲကြည့်တာကြောင်းသူအဲကြောင်းသားလာပြီးတော့တချို့ကြတယ်လုံရင်တန်းလာနေပြီးတော့တကယ်သူစီးပွားရှာပြီးလုပ်နေပြီဒါပေမဲ့သူလိုအပ်တဲ့အရေမှာ subject တွေကိုဖြည့်ဖို့အတွက်ကျွန်တော်တို့စီလာတင်တာပေါ့တချို့ကြလုံးဝဇီရိုးပါဒါပေမဲ့ဇီရိုးရဲ့တကယ် feeling ပေါ့တကယ် flame maker ဖြစ်ခြင်းနဲ့ယူသွမှု passion ပေါ့ဒါကိုကျွန်တ
အဲ့တော့မြန်မာပြည်မှာကြီးထွားလာပြီမြန်မာပြည်မှာအောင်မြင်လာတဲ့ဒီ artist တွေကသူတို့ကဒီ field မှာနေစဉ်တွေ့နေတယ်ဂုံတင်တာတွေဂုံနေတယ်မဂုံတင်တာတွေဂုံနေတယ်နော်ရက်တွေအပြင် ဒါရီအားလုံးကအဲ့ဒီအဖြူအစိမ့်အနေအကုန်လုံးကိုသူလမ်းလုပ်လိုက်တဲ့အတွက်ဘယ်တောင်းကပဲဖြစ်ဖြစ်သူဝင်လို့ရတယ်။ဟုတ်ကဲ့။ဆန်းဆန်းကတော့ကျွန်တော်ကတော့ဒါသူနဲ့ကျွန်တော်ရဲ့တားလို့လည်းဖြစ်နေတယ်ပေါ့နော်။ကြာပါပြီ။သူဆန်းဆန်းခန်းလိုင်းဆိုစတဲ့အချိန်နဲ့ကျွန်တော်တို့ဒီ DOP point of view or director point of view or Tolomu producer point of view or script go amnyo bo chanaru pyan nei ne twet di sign the superstar actor singer hala no producer minda manya akong long ari the jaw lwin no beyond ma tu a myai lou nai na shi de le de chain ma tu lou ma tu de chain ma promote lou ma de chain ma lu ngai de tu promote lou ma tu di director phit la me tu di de ke o creator yi phit la au ma nga san san no be down a phi phi tu crew nia twa yet so tu twa yet lo ya bi le no ตัวไดเรคเตอร์เบิกก็ลายับไปเสร็จแล้วตัวย้ายลงยาไอ้ดาวน์นี่ကျွန်တော်တို့ကပြန်ပြီးတော့သူတို့ပြန်ပြီးတော့ซัพพอร์ตလုပ်ပေးလိုက်တော့ဒါပါပဲแชร์လုပ်ပေးလိုက်တော့အဲ့ဒါသူတို့အတွက်ကမတင်လဲရတယ်ဒါပေမဲ့လည်းအဲ့ဒီ Somebody will cheat you. ဟုတ်တယ်မလားသူများအလိန်ခံရမှာလေဟုတ်တယ်မလားအဲ့ဒါဒီပေါ့နော်အဲ့ဒီအားလုံးကဘယ်လိုပဲပြောတာလူငယ်စကားနဲ့ပြောတာအဲ့တော့အဲ့ဒါဒီအားလုံးကိုကိုကကြွန့်ကျင်ထားမှာမင်းထင်းခွေရလားခွေရပါမင်းမီးဝေးရလားမွေးရလားဟင်းချက်ရလားချက်ရလားအကုန်မင်းလုပ်တတ်တယ်လေဟင်းတစ်ခုလုံးတည်းမင်းလုပ်တတ်တယ်အဲ့တော့မင်းဆိုင်သွားစားလိုက်ချိန်မှာစားရတယ်မင်းသဘောပေါက်ပြီဒါကတော့ဒါကတော့ဝါးပေါ့နော်ဒါကတော့
Jono dute doze genebo. No, Janorishima, a yanto viro, Pinyamu, bigger siari, so no ashi. No, a general a yanamiore, a general the Alusiamu, Alusielo de Lumium Pitchin, a lo, coote tobu velure, generation and coote matolusi, bloom pina. No, so Jadwamo, no, Aradon, Dilumu, or in what Nubinashi, Lara, or Legend of Josovare, a Nubinam Hotido. Nubinashim, hold the door to me, I will let you know. Welcome, Lode. Tamaladi, General Yamajishi, and Pobo, you are two tetwam, Nolino.